မင်္ဂလာပါတငယ်ချင်းတို့ရေထမင်းတူစားကြရအောင်နော်ဒီနေ့တော့ကိုယ်တိုင်ချက်ထားတဲ့ဟင်းလေးတွေပေါ့နော်ဝက်နံရိုးဟင်းကျွန်တော်အရန်ကြိုက်တယ်ဝက်နံရိုးဟင်းလေးရမယ်ပြီးတော့တရက်တီထောင်းပေါ့နော်ကိုယ်တိုင်ထောင်းပါတယ်လာထမင်းတူစားကြရအောင်နော်ဒီဟင်းကတော့ကျွန်တော်အရန်ကြိုက်တယ်ဝက်နံရိုးဟင်းလေးအစီပြန်ပေါ့နော်အမွေရွက်မမွေလေးနဲ့ထည့်ထားတယ်ဒီမှာဝက်နံရိုးလေးนี่တော့ပဲရဲမွေးသူ့ရည်ထမင်းနဲ့စားတာအရသာနေမမိန်ပဲတကယ်ချင်းနော်တဲ့တီထောင်းလေးကြိုက်မကြိုက်ပဲကိုယ်တိုင်ထောင်းထားတာလာတူစားကြရအောင်တကယ်ချင်းတို့သူ့စရာစုံပဲဒီနေ့ပုံမှန်တိုင်းပဲရွက်ပြုတ်ပေါ့နော်ပြီးတော့အစိမ်းလည်းပါတယ်ချိန်ကားသည်ကျွတ်နေတာပဲတဲ့တီထောင်းချင်လေးလိုက်မလိုက်ပဲမအီဘူးပေါ့နော်အချင်လေးပါဒါတော့ဟင်းနုံးတွေပြုတ်ပေါ့နော်စားတာမိန်နေတာပဲဒါပဲလေးငွေစီပြုတ်ခါရတာအားရှိတယ်ဒီစီကြတော့ခေါ်မထီဘူးခဝဲသီးနဲ့တူတယ်တကယ်ချင်းတော့ဘာသီးလည်းတော့မသိစားလို့ကောင်းတယ်အရေးများ